အားလုံးပဲမင်္ဂလာပါသင်ခုံလေးပြန် YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ကျွန်တော်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်ပေးပါအောင်လို့ပထမအနေနဲ့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့နောက်ဆိုရင်ကျွန်တော်ဒီနေ့မှာပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့တင်ခုံနဲ့အလုပ်လုပ်တဲ့သူတိုင်းအတွက်မရှိမဖြစ်အသုံးပြုရတဲ့ဒီနေ့ Caliper နဲ့ပတ်သက်ပြီးတော့မှအနေငယ်ပြောပြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒါလေးကတော့ဘယ်လိုပုံစံသုံးတယ်ဆိုတာကျွန်တော်ဥပမာအနေနဲ့ပြပြထားတာဖြစ်ပါတယ်မိတ်ဆွေအနေနဲ့စိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုပြထားတဲ့ဟာကတော့ဘယ်နှလက်မှရှိရဲဆိုတဲ့ဟာတွေကိုကျွန်တော်လက်မတွေကိုတိုင်းလာတဲ့အခါမှာအသုံးပြုတဲ့ Caliper ဖြစ်ပါတယ် mm ကိုလည်းကြည့်လို့ရတာဖြစ်ပါတယ်เนาะဒီမှာကျွန်တော်မျှပြထားတဲ့ဒီအပေါ်ကအကြောင်းလေးကတော့ဒါလက်မကိုကြည့်တာဖြစ်ပါတယ်ဒီမှာကျွန်တော်မျှပြထားတဲ့ဥပမာနေเนาะတစ်လက်မနှစ်လက်မသုံးလေးမအဲ့ဒီအပေါ်မှာမျှပြထားတဲ့အဲ့ဒါလက်မကိုကြည့်တာဖြစ်ပါတယ်ဟုတ်ပြီအပေါ်ဟာလေးမျှပြထားတဲ့လက်မဆိုလို့ရှိရင်ဒီအောက်မှာလည်းနောက်ထပ်အကြောင်းလေးပါရဲ့အဲ့ဒါတွေကပါလို့အတွက်လဲဆိုရှင်အဲ့ဒါ mm ကိုကြည့်တဲ့အခါမှာအသုံးပြုတဲ့ညားလေးတွေပဲဖြစ်ပါတယ်ခင်ဗျာဒီမှာတိထားရမှာကတလက်မမှာဆိုလို့ရှိရင်တစ်လက်မစိတ်က16စိတ်เนาะအဲ့ဒီအကြောင်းလေးတွေ16စိတ်ရှိတယ်အဲ့ဒီ16စိတ်နဲ့ကိုကျွန်တော်တို့ mm နဲ့ပြောမယ်ဆိုလို့ရှိရင် 25.4 mm ရှိရပေါ့နော် 25.4 mm နဲ့အဲ့ဒီတလက်မနဲ့အတူတူဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ဒီအဝိုင်းနဲ့ Caliper လေးကိုကြတော့ဘယ်နေရာမှာအသုံးပြုတယ်လဲဆိုတာကျွန်တော်ဆက်ပြီးတော့လေ့လာကြအောင်เนาะဟုတ်ကဲ့အခုပြထားတဲ့ဒီလက်မကိုတိုင်းတဲ့ Caliper မှာကြတော့ကျွန်တော်တို့ point တွေပါတွေကိုကျွန်တော်တို့ကြည့်လို့မရဘူးပေါ့နော်ဥပမာစောစောပြောရဲ 25.4 လို့ပါတော့အဲ့ဒီ point တွေပါကြည့်လို့မရတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီအဝိုင်းနဲ့ Caliper ကိုပဲကျွန်တော်တို့အသုံးပြရဖြစ်ပါတယ်ဒီအဝိုင်းမှာပါတဲ့အဲ့မှာ1 2 3 4အဲ့ဒီ number လေးတွေက point တွေကိုကျွန်တော်ကြည့်တဲ့ number လေးတွေဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ဒီလက်မနဲ့တိုင်းထားတဲ့ဟာကို mm ဖြစ်အောင်ကျွန်တော်တို့ဘယ်လိုမျိုးစားရမလဲဘယ်လိုမျိုးမြှောက်ရမလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့မှလေ့လာဖို့ဖြစ်ပါတယ်ဟုတ်ကဲ့အဲ့ဆိုကျွန်တော်ဒီမှာညပြထားတဲ့ဟာကျတော့ကျွန်တော်20ရောက်ဖြစ်ပါတယ်ဆော့ဆော့ကျွန်တော်ပြောပြီးသွားပြီတလဲမမှာလက်မစိတ်က16စိတ်ရှိတယ်ဆိုတာကျွန်တော်တီးပြီးသွားပြီအဲ့ဒီ16စိတ်ကိုကျွန်တော်က2စိတ်စီက10ပုံပို့လိုက်တဲ့အတွက်ကြောင့် 1/8 ဖြစ်ပါတယ်နော်အဲ့ဒီ1/8ဆိုတဲ့အတွက်ကျွန်တော်အဲ့ဒီလက်မကို mm ဖွဲ့ကျင်တဲ့အတွက်ကြောင့်25.4ကိုတီးပြီးတော့တင်းနဲ့မြောက်မယ်ပြီးလို့ရှိရင်အပိုင်း8နဲ့ကျွန်တော်တို့ဒီ8နဲ့ကျွန်တော်စားပေးရမှာဖြစ်ပါတယ်အဲ့လိုမျိုးစားပေးလိုက်လို့ရှိရင်ကျွန်တော်ဥပမာဟိုမှာကျွန်တော်ရေးပြပေးထားတာဖြစ်ပါတယ်အပေါ်မှာကျွန်တော်ရေးပြပေးထားတဲ့ 3.175 ဆိုတာတော့လက်မကြည့်လို့မရဘူးဒီအဝိုင်းနဲ့ Caliper မှာပဲကျွန်တော်တို့ကြည့်လို့ရတယ်နော်ဘာကြောင့်လဲဆိုလို့ရှိရင်ဒီမှာပဲ point ကဏ္ဍလေးတွေကျွန်တော်တို့ပါရတဲ့ကြောင့်ဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်နောက်တစ်မျိုးကကျတော့ 1/4 1/4 ကလည်းစောစောက 1/8 နဲ့တွက်တာချင်းအတူတူပါပဲเนาะဒီကောင်က၄ပုံတစ်ပုံကိုပြထားတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒီမှာလည်းကျွန်တော်တို့အသေးစိတ်ကို point နေဆိုလို့ရှိရင်တော့ဒီအဝိုင်း Caliper ပဲသုံးရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလက်မဝက်ကိုတွက်တာကလည်းစောစောက10ပိုင်းတစ်ပိုင်း4ပိုင်းတစ်ပိုင်းနဲ့တွက်တာနဲ့အတူတူပါပဲเนาะဘာကြောင့်လဲဆိုလို့ရှိရင်အဓိကလက်မကို mm ဖွဲ့ကျင်တယ်ဆိုလို့ရှိရင် 25.4 ကိုတီးပြီးတော့အပေါ်ကကဏ္ဍနဲ့မြှောက်ပြီးတော့အပိုင်းကဏ္ဍဖြစ်တဲ့ကြောင့်အောက်ကကဏ္ဍနဲ့ဆိုလို့ရှိရင်ကျွန်တော်တို့စားပေးရမှာဖြစ်ပါတယ်ဒါကတော့ပုံမှန်မှတ်ထားရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ပါဒီဟာလေးကြတော့စောစောကဟာနဲ့အတူတူပါပဲပုံမှန်ဆိုလို့ရှိရင်တော့ဒါပေမဲ့ဒီမှာထူးခြားလာတဲ့တကူကဒီမှာကတလက်မကြော်သွားပြီပြီးလို့ရှိရင်စောစောကလည်းဇုံမဟုတ်ပဲနဲ့ဒီမှာမကနန်ပြင်တယ်မဟုတ်3/5 16ပေါ့နော်16ပိုင်း3ပိုင်းဖြစ်နေတယ်အဲ့ဆိုလို့ရှိရင်ဒီမှာလည်းအဓိကကျွန်တော်အပိုင်းကနန်ကိုအရင်ရှင်းရမယ်အပိုင်းကနန်အရင်ရှင်းမယ်ဆိုလို့ရှိရင်တော့ 25.4 ကိုဘာနဲ့3နဲ့မြှောက်ပြီးတော့16နဲ့စားမယ်ပြီးလို့ရှိရင်တလက်မကြော်တယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ 25.4 နဲ့ပေါင်းပေးရမယ်
ကျွန်တော်ဒီမှာအောက်မှာရေးပြထားတာအဲ့ဒါအဖြေပါပဲခင်ဗျာနောက်ပြီးတော့ဒီတလက်မနဲ့9ပိုင်း16ပိုင်းဆိုလို့ရှိရင်စောစောကနဲ့အတူတူပဲပေါ့နော်3ပိုင်း16ပိုင်းတလက်မ3ပိုင်း16ပိုင်းနဲ့တွက်တာချင်းအတူတူပဲခင်ဗျာဒီမှာလဲ point တွေကိုကြည့်ကြတယ်ဆိုရှင်တော့ဒီ caliper y မှာတည်တည်ချာချာကြည့်လို့ရပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုလေးကမိတ်ဆွေတွေအကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်မိတ်ဆွေနားမရရှိရဆိုလို့ရှိရင်ဒီဗီဒီယိုရဲ့အောက်မှာ comment ပေးခဲ့လို့ရပါတယ်ခင်ဗျာဟုတ်ကဲ့နောက်ဗီဒီယိုမှာပြန်တွေ့မယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ